प्रमाण नम्बर 2 का बाले सुरो सब्ली बांचने सब्ली बांचने तो रहा ऐ गांव बाले सुरो सब्ली बांचने तो रहा बाले सुरो दिमा सुलोचन जो रूम अपडेट कुबो अपडेट कुबो अपडेट 3 बनो दिमा सुलोचन 3 ओएसी तो ना रे कॉलेज सी डाला बनो कॉलेज सी डाले तकुशी रे अपडेट 2 माले तकुशी रे तकुश सुलोचन ऐ गांव ता तो दिच्छने मा दी अपडेट ဒီကော့တစ်ခုပဲရှိတယ်ပတ်တန်ဒါဆိုရင်တော့ကိစ္စမရှိဘူးဒီမှာပတ်တန်ဖို့ပတ်တန်ဖို့ကြာရင်ပြဿနာရှိပါတယ်ကျွန်တော်ကော့တယ်ဒီဒီ စပလစ်ပိုင်ချန်နယ်လို့နှိပ်လိုက်တိုင်းဒီမှာနှစ်ခုကွဲသွားပြီတွေ့တယ်เนาะဒီမှာကွန်ထရိုးဆက်လို့မရတော့ကူပါဘူးဟိုတယ်မှာကော့ရဲ့3A ရပြီเนาะနောက်တစ်ခုကပါလဲဆိုတော့ကာလာအန်အိုင်ကွန်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒီမှာပတ်တန်1ပတ်တန်1လဲဒီရအောင်ပဲပတ်တန်2လဲဒီရအောင်အမဲတွေအမဲတွေပဲเนาะအဲ့ဒီဟာကိုကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုတော့ကာလာလေးတွေအိုင်ကွန်လေးပြောင်းဒီမှာဒီကောင်းအိုင်ကွန်ကပါလေးဖြစ်နေလဲဆိုတော့ဒီမှာပြည့်ရနိုးပုံစံလေးဖြစ်နေအဲ့ပြည့်ရနိုးလောက်ကြီးပေါ့အဲ့ဒီမှာတစ်ခုခုကိုအ
โอ้นำไปเลยอ่ะแล้วสมมุติปัตตัน1ป่ะเนาะปัตตัน1ဆိုတော့လေPAD1 ป่ะ PAD1 ထားပါတော့ပြီးရင်မှာ color color လည်းကြိုက်လို့ရွေးလို့ရတယ်ဘောနော color လေးကြိုက်လို့ဒါတော့သိပြီးသားဖြစ်မှာပါပြီးရင်ကြတော့ regular ထားရင်လည်း color တွေက regular ထားရင်သူပါသူ random ပြောင်းသွားပြီးတယ်ဘောနော်ဒါကနောက်တစ်ချက်ဘောနော် rename လုပ်လို့ရတယ်နာမည်ပြောင်းလို့ရတယ် icon တွေလည်းပြောင်းလို့ရတယ် okay icon တွေပြောင်းလို့ရတယ်ဆိုတော့ဒီမှာဒီ pattern မှာ icon ဒီ pattern ရဲ့ icon regular ထောက်ပြီးတော့မှာ change icon change icon ပြရအောင် change icon မတွေ့ဘူးမတွေ့ဘူးရင်ကပြရတယ်ဒါမှထားပါလို့ trap ပေါ်မှာလည်းဒီ trap ပေါ်မှာနော်ဒီ trap ပေါ်မှာ regular ထောက်ပြီးတော့မှာ change color change icon ဒီကောင်းလို့ရှိတယ်ဒီမှာ color လည်းပြောင်းမယ်ဆိုလို့ရှင်ဒီကြိုက်တဲ့ရောင်လေးတစ်ခုပေါ့အဝါမပြောင်းအစိမ်းဖန်ဖန်လေးပြောင်းလိုက်မယ်ပြီးရင်သူရဲ့ icon လည်းပြောင်းမယ် change icon ဒီကောင်ကဒါဆိုလို့ရှိရင်ကျွန်တော်တို့ဘာထားထားတယ်လဲဆိုတော့ကျွန်တော်ထင်တယ် leak ထင်တယ်ကျွန်တော် leak ထားရဆိုလို့ရှိရင်ဒီမှာ leak guitar ပုံစံလေးပေါ့နော်ထားတာ bass guitar လေးဘာဖြစ်ပါတစ်ခုပေါ့နော်ဒီမှာ icon လေးပြောင်းသွားပြီပေါ့နော်နောက်တစ်ခါကျတော့ဒါကိုလည်းပြောင်းလို့ရမယ်မှာ change color ဆိုပြီးတော့မှဒီရောင်လေးပြောင်းလိုက်မယ်ပြီးရင် icon ဘာရောင်ပြောင်းမလဲဒီကောင် call key ဖြစ်တဲ့အတွက်ဒီကောင်ကိုဘာပြောင်းကောင်းမလဲဆိုတော့ဒီကောင်ဒါမဟုတ်လားလဲအဲ့ဒါလိုပဲပြောင်းလိုက်မယ် okayလိုလေးပြောင်းလို့ရတယ်ဗောနော်ဒါက color icon တွေပြောင်းလို့ရတယ် okay ပြီးပြမပြောင်းလို့ရသေးလဲဆိုတော့ pattern မှာလည်းပြောင်းလို့ရတယ်เนาะအဲ့ဒီ pattern တွေ channel rest တွေကဒီကောင်းဒီပုံမှာလည်း color တွေပြောင်းလို့ရတယ်ဒီမှာ change color ဆိုပြီးတော့မှာ color ဒီကောင်းကိုဒီပြပြပဲထားလိုက်မယ်ပြီးကြဒီကောင်းကို change icon ပြောင်းမယ် blue bass bass ဖြစ်တယ် blue bass ဗောနော် bass လေအချင်းပါ blue bass ဆိုရတော့မှာဒီလိုလေးပြောင်းလိုက်ရရမှာ icon လေးပြောင်းသွားပြီဟုတ်เนาะဒီကောင်း chord chord ဆိုတော့ color မပြောင်းတော့ဘူး icon ပဲပြောင်းမယ် chord ကဘာဖြစ်နိုင်လဲဆိုတော့ဒါလေးဗောနော်ဒီလိုလေးပြောင်းလို့ရတယ်အများကြီးအကုန်လုံးပြောင်းလိုက်တဲ့အခါကျတော့ဘာဖြစ်သွားလဲဆိုတော့အကုန်လုံးကလှသွားတယ်ဗျာ။ဟိုကိုယ့်ဟာကိုအရောင်တော့ကြည်ကောင်းအောင်ပြောင်းအောင်ဗျာ။ကြည်မကောင်းတော့လည်းမကောင်းဘူး။ဒါကိုယ့်သဘောပါ။ဒါတော့ကိစ္စမရှိဘူး။ Okay ဒီမှာ icon လေးဆိုလှပါပြီ။ပြီးမှာပြောင်းလိုက်ရတယ်ဆိုတော့ message thread မှာပြောင်းလို့ရတယ်။ message thread မှာဒီကောင်က rename ပြောင်းလို့ရတယ်။ change rename color icon ဆိုပြီးတော့မှာ Okay အာဒီမှာ test ပေါ့နော်။ test မှာ color တွေ regular ထောက်ပြီးတော့ runner ရောင်လေးပြောင်းလို့ရတယ်။သူကအဆင်ပြေတဲ့ရောင်ထည့်သွားပြီလေ။ပြီးရင် icon ကကြတော့ဒီကောင်ကိုပေးလိုက်မယ်။okay ဒါဆိုလို့ရှိရင်ဒီမှာအရောင်ကောဒီမှာနာမည်ကောပုံမှာ icon ကောပြောင်းသွားပြီ okay နောက်တစ်ချက်က background တွေပြောင်းလို့ရတယ်ဟာ okay okay ဟုတ်ပြီဒီ background ပြောင်းမယ်ဆိုလို့ရှိရင်ကျတော့ဒီမှာဗောနော်ဒီလောလောဆယ် playlist ရဲ့ background ပြောင်းမယ်ဆိုတော့ view တွေကနေတော့ဒီမှာ grid color ဗောနော် color ကိုသွားပြီးတော့မှာဒီမှာ custom color ကြိုက်တဲ့အရောင်လေးသုံးလို့ရတယ်ဗောနော်လောလောဆယ်မှာဘာရောင်သုံးလဲဒီရောင်လေး new pop ရောင်လေးဗောနော်အဲ့ဒီရောင်လေးကိုတစ်ချက်သုံးလိုက်မယ် okay ဒါဆိုရင် background ကြီးကပြောင်းသွားပြီเนาะဒါသိရလို့လည်းရှိမှာဗောနော်အဲကောင်ပြန်ဖြုတ်ချင်ကြတော့ grid color ဒီကောင်တွေကနေတော့မှာအမဲကိုပဲပြန်ပြီးတော့သုံးလိုက်မယ်။ Okay ဒါဆိုပြန်ပြောက်သွားပြီနော်ပြန်ဖြုတ်လို့ရတယ်။ဟိုရင်တော့ကျွန်တော်တခါမဖြုတ်တတ်လို့တိုင်ပတ်သေးတယ်ဗောနော်။ Custom Color ဒီမှာဆိုလို့ရှင်အစိမ်းရောင်မသုံးဘူး။ဒီများသောအဖြစ်ကအနောက်ခံအရောင်တွေတော်တော်လေးသုံးတာတော့ကောင်းလဲကောင်းပါတယ်။ Grid တွေမြင်ရရင်တော့ကောင်းတာဗောနော်။ Grid တွေမမြင်ရတဲ့အခါဆိုရင်တော့မကောင်းဘူးဗောနော်။သူအကောင်းဆုံးသူရောင်တော့ကောင်းမှာ။ဒါပေမဲ့အဲ့မှာတချို့ဆို
image ထည့်လို့ရတယ် image ထည့်လို့ရဒါပေမဲ့ image ကရှာလို့မတွေ့ဖြစ်နေတယ် image ကိုဘယ်မှာထည့်ရလဲတော့မသိဘူး okay ဟုတ်ပြီထားပါတော့အဲ့ဒီ background ကဟိုသုံးတဲ့တော့မဟုတ်ဘူးเนาะဒါကြီးကြီးလို့ကောင်းတယ်ပေါ့ okay နောက်တစ်ခုကကြတော့ zoom zoom ကကြတော့ဘာလို့လဲဆိုတော့ဒီလိုမျိုးပေါ့เนาะဒီမှာ zoom ချက်ရအောင်เนาะဒီကောင်ကို အကျဉ်းကျယ်ချိတာအဲ့ဒါမျိုးဒီလိုမလုပ်ဖက်နေမှာဒီပုံမှာပဲဒီပုံမှာ regular ထောက်ပြီးတော့ regular เนาะဒီ scroll bar ပုံမှာ regular ထောက်ပြီးတော့ဒီလိုဆွဲပြီးတော့မှာရွှေ့လို့ရတယ်ညံတယ်ပေါ့เนาะဟိုကောင်ဆိုလို့ရှိရင်ဒီလိုမျိုးသွားပြီးတော့ဒီ take ကိုသွားနေရမယ်တူတူမထူးမယ်ဒီမှာကြိုက်တဲ့နေရာမှာ regular ထောက်ပြီးတော့ဒီလိုမျိုးလေးတွေချက်ကြည့်လို့ရတယ်ပေါ့เนาะချက်လို့ချုံလို့ရတယ်ဒါက tip 14 ပေါ့เนาะ zoom ဒါဆက်ဆက်သုံးချင်တော့ကျွန်တော်တို့အဖြစ်နေမယ်နောက်တော့အဆင်ပြေသွားမှာပေါ့เนาะပြီးကြတော့ tip 50 ဒါကတော့မက်ထရိုဖုန်းဆောင်းသူ့ကမက်ထရိုဖုန်းဆောင်းအောင်မထည့်ကြဘူးတစ်တော့တစ်တော့ဒီမှာလေးပေါ့เนาะမက်ထရိုဖုန်းဆောင်းလေးကိုထည့်လိုက်မယ်ပေါ့เนาะ အမမက်ထရိုဖုန်းရဲ့အတန်ပါနေအောင်နော်တောက်တောက်တောက်နဲ့ပါတယ်โอเคအဲ့ဒီမက်ထရိုဖုန်းရဲ့ဆောင်းကပြောင်းလို့ရတယ်ပေါ့နော်ဒီမက်ထရိုဖုန်းဆောင်းကိုပြောင်းလို့ရတယ်ဒီမှာဆိုလို့ရှိရင်ဒါတက်တန်ပေါ့နော်ပါတယ်တက်တက်ဟိုနေဒါမက်ထရိုဖုန်းရဲ့အတန်နော်မက်ထရိုဖုန်းရဲ့အတန်โอเคဒါကိုပြလိုက်မက်ထရိုဖုန်းတန်ပါတော့โอเคအဲ့ဒါဆိုလို့ရှိရင်မက်ထရိုဖုန်းရဲ့အတန်ဥဒမာ regular ထောက်ပြီးတော့ပြောင်းလို့ရဟိတ်ဟက်တန်ပြောင်းလို့ရဟိတ်ဟက်တန်ဆိုရင်တစ်တစ်တစ်ပေါ့နော်ဟိတ်ဟက်တန်နောက်တစ်ခုကကြတော့မှာနောက်ပြီးထွတ်တန်ရောက်ခုနတက်တက်တက်ပြီးညဘီးတန်ဖြစ်အားလေမက်ထရိုဖုန်းရဲ့ဆောင်းပေါ့နော်ပြီးကြတော့ကောင်းဘဲမက်ထရိုဖုန်းရဲ့ဆောင်းလေးကိုမှာကိုကြိုက်တယ်လို့မျိုးပြောင်းလို့ရတယ် regular ထောက်ပြီးဒါလေးတွေကတော်တော်များများစမ်းကြည့်မိတဲ့အချက်လေးတွေပေါ့โอเคနောက်တစ်ခုကကြတော့ plug in picker plug in picker ဆိုတော့ကိုကြိုက်တဲ့ဓမ္မဆိုလို့ရှိရင်နောက်ထပ်ဘယ် plug in တစ်ခုထည့်ကျင်တော့နားလည်မအောင်အတန်တစ်ခုထည့်ကျင်ဆိုလို့ရှိရင်တို့ဒီတိုင်းသွားပြီးတော့ဒီကသွားရွေးလို့ရတယ်ဒီမှာအိုးရှုပ်ချက်ခန့်တာဘာမှမပြုံးနိုင်မသိဘူးเนาะအဲ့ဒါမျိုးသိအောင်ဆို plug in picker ဒီမှာလေးဒီကလေးကိုနော်ဒီကလေးကိုနှိပ်လိုက်ရင်plug in picker ကျလာဟုတ်မှာအများကြီးပဲ plug in picker ဒီမှာဆိုလို့ကျွန်တော်က bluebird တဲ့ဒီကောင်ကဗာလဲ midi dash ပေါ့ okay နောက်ထပ်တစ်ခုဒီမှာဒါ fruity kit ပေါ့เนาะကေတရာမှာ fvc fvc ထည့်မယ်ဆိုလို့ရှိရင်နားလေးသွားဆွဲသွားပြီးတော့ dress ဆွဲပြီးတော့ထည့်လိုက်အောင်မယ် ဟုတ်ပြီနော်ဒီနားထဲသွားရင်ကိုကြိုက်တယ်လို့မျိုးအများကြီးရွေးလို့ရတယ်တောက်တယ်မှာသွားထောက်ပြီးတော့ရွေးလို့ရတယ်ဒီမှာသွားတင်လိုက်တာ mouse ကိုတင်လိုက်တာနဲ့ဘယ်နေရာမှာပါဆိုတာကိုကြိုက်တယ်လို့ရွေးလို့ရအကုန်လုံးပေါ့အလဲဆိုအော်အကုန်လုံးမှာကိုကြိုက်တာလေးတွေကိုပုံလေးတွေပါကြည့်ပြီးတော့ရွေးတော့ပုံမြန်တာပေါ့ဒါဆိုစောင်း good driver okay အဲ့ဒါဆိုရင်ဒီကောင်ကိုပြန်ပြီးတော့ဖြောက်ကျင်တယ်ဖြောက်ကျင်ဖြောက်နှိပ်လိုက်ရပေါ့နော်တနေရာနှိပ်လိုက်ပြောက်သွား okay ဒါကတော့ plug in picker ပေါ့နော်နောက်တစ်ခုကကြတော့ function button function button ဆိုတာကျွန်တော်သင်ခန်းစာရေးထဲမှာလည်းပါပြီးသားပါဒီဟာတွေကိုသွားတဲ့ချိန်မှာအဲ့တော့ဒီဒီအောင်လေးတွေနှိပ်တဲ့ချိန်မှာ mouse နဲ့မနှိပ်ဘဲနဲ့ function key တွေနဲ့ပေါ့နော်မှာ f5 ဆိုလို့ရှိရင် playlist f5 ဆို playlist f6 ဆိုရင် channel rest ပေါ့နော် channel rest ဆိုရင် f6 ကိုနှိပ်ရင်ရတယ်ပေါ့နော်ပြီးကြတော့ f7 ကကြတော့ပြင်လို့ f8 ကကြတော့ browser ပေါ့နော်ဒီ browser အဲ့ဒါလေးတွေဒီကောင်က f5 6 7 8 ပေါ့နော်ဒီလိုမျိုးတွေသွားပြီးနှိပ်လို့ရတယ်ပေါ့ okay ဒါတော့သိပြီးတော့အသိပြီးသားဖြစ်မှာပါနောက်တစ်ခုကကြတော့ automation click automation click ကလည်းတော်များများသိပြီးသားပဲဒီကောင်ကဘာလို့လုပ်လို့ရလဲဆိုတော့ကြိုက်တဲ့ control button ပေါ့နော်ကြိုက်တဲ့ control လုပ်လို့ရတယ်ဒီလို shorting လုပ်လို့ရတယ်အဝိုင်းတွေဒီလိုမျိုးလှည့်လို့ရတဲ့ဟာတွေမှန်သမျှကမစ္စာထဲမှာမဟုတ်ဘူးဘယ်မှာပဲဖြစ်ဖြစ်ဒီကောင်တွေ automation click တွေဖန်တီးလို့ရတယ်ဒီမှာဒီအဝိုင်းလေးပဲဖြစ်ဘူးနော်ဘယ်လိုမျိုးဖန်တီးရမလဲဆိုတော့ဒီမှာမစ္စာထဲကိုပထမဆုံးသွားပြီးတော့မှာဒီ sound တန်ကို ပေါ့နော် automation clip ဖန်တီးမယ်ဆိုရင် create automation clip okay ဒါဆိုရင် playlist ထဲသွားကြည့်လိုက်ဒီမှာခုနကတော့ဒီ volume နဲ့ပတ်သက်တဲ့အနေနဲ့မြင်နေဒါဆိုရင်ခုဒီနှုံးတိုင်းရှိနေတာပေါ့နော်အဲ့ဒီ volume နဲ့ပတ်သက်တဲ့ automation clip တွေဒီမှာအတန်ကိုကုလိုသလိုချိန်လို့ရပါတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်သွားကြည့်လိုက်မယ် playlist ဒါဆိုရင်ပြန်ကြည့်လိုက်တိုးပြီးကြာအဲ့ဒါလေးပေါ့နော်အဲ့ဒါကိုကြိုက်တဲ့ control မှာ automation click ကိုဖန်တီးလို့ရတယ် okay ဒီကိုဒီ boot လေးကိုဖန်တီးခြင်းလည်းရတယ် create automation click ဆိုပြီးတော့မှဖန်တီးလိုက်လို့ရတယ်ပေါ့နော် okay ဟုတ်ပြီ နောက်တစ်ချက်ပါလဲဆိုတော့ computer keyboard computer keyboard ကို midi အနေနဲ့သုံးတာ computer keyboard midi ပေါ့နော် computer keyboard ကို midi controller အနေနဲ့သုံးတာပေါ့နော်အဲ့ဒါကဘယ်လိုလုပ်ထားရရလဲဆိုဥပမာဒီမှာဆိုလို့ရှိရင် channel rate ထဲကိုပေါ့နော် channel rate ကိုဒီမှာ on ဆိုပြီးတော့မှာဒီမှာတစ်ခုခုရွေးလိုက်ပြီပေါ့နော်ဒီ 3OSC ကိုရွေးလိုက်ပြီပေါ့နော်ဒီမှာဒီကောင်လေးနားလေးမှာဒါလေးနဲ့ရွေးရအောင်နော်ဒီမှာရွေးလို့ရတယ်ဒါဆိုတစ်ခုလည်းရွေးရမှာအစိမ်းလေးဖြစ်နေအဲ့လိုရွေးထားပြီးရင် keyboard ကနှိပ်လိုက်ရင်
အတန်ဆန်းပြီးတော့ထုတ်ကြည့်လို့ရဒါပေမဲ့ခုနှိပ်တယ်မထွက်လာဘူးဘာလို့မထွက်လာလဲဆိုတော့ငါအာဒီကောင်လေးဝင်မေးထားရမယ်ဒီမှာနော်ဒီဟာလေးကိုဝင်မေးထားတော့မှထွက်လာမှာနော်အဲ့ဆိုလို့ရှိရင်ဒါဆိုကီးဘုတ်ကို MIDI ကွန်ထရိုလာအနေနဲ့တုံးလို့ရတယ်ဒိုရေမီဖာဆိုလာတီတိုโอเคဒါကီးဘုတ်ကိုနှိပ်လို့ရတယ်ခုအောင်ဆုံးပါနော်ဇက်ကဒိုရေမီဖာပေါ့နော်ဒိုရေမီဖာသူ့ရဲ့ update အတိုင်းပဲတောင်းမှာပေါ့โอเคဒီကောင်တစ်ချက်နေတိုင်ဒါကီးဘုတ်ကလည်းနှိပ်နေရပါတော့ကျွန်တော် ZHCV ပေါ့ဟိုအောက်ဆုံးတန်းကကီးဘုတ်တွေကိုကျွန်တော် MIDI controller အနေနဲ့ MIDI controller အနေနဲ့အသုံးပြုတဲ့ဟာပေါ့เนาะโอเคဒါကတစ်ချက်ပေါ့เนาะနောက်တစ်ချက်ကပါလဲဆိုတော့ Quick Rename နာမည်ကိုအမြန်ပေးတာပေါ့เนาะအဲဒီမှာတခုခုနာမည်ပေးခြင်းနဲ့ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင် right click ထောက်နေရဒီမှာ right click ထောက်ပြီးတော့မှအာ chain မှာ rename color ဆိုပြီးပေးနေရအဲ့တော့မှအမြန်နာမည်ပေးခြင်း shift keyboard က shift key ကိုနှိပ်ပြီး click နှိပ်လိုက်ဒါဆိုနာမည်အမြန်ပေးလို့ရ call call ဟိုတော့ဘယ်နဲ့ဒီကောင် bs space ဆိုပြီးပေးလိုက်ဒီမှာ shift နှိပ်ပြီးတော့မှ snare ကို snare mode တော့ဖြိုးကြီးလို့ပြီးဖြိုးလေးလို့ပြီး bhyo အဲ့တော့အဲ့လိုမျိုးပေးလို့ရအောင်နော်ဒီလိုမျိုး shift ကိုနှိပ်ပြီးတော့မှအမြန် shift ကိုနှိပ်ပြီးဒီကောင်ကို click လိုက်တာနဲ့ shift ကို keyboard က shift ကိုနှိပ်ထားမယ်ပြီးရင် mouse ကို click လိုက်လို့ရှိရင်နာမည်အမြန်ပေးလို့ရတယ်။ Okay ဒီနေ့တော့ဒီလောက်ပဲကျေးဇူးတင်ပါတယ်။